Hello မင်းလားခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က register ဖြစ်မှာဒီ page owner ကိုလည်း request review တင်ထားတယ် request review တင်တဲ့ဥစ္စာ9ရက်ရှိရှိတော့ဖြစ်ပြီးအခုချိန်ဒီ activate မဖြစ်ပဲဒီတိုင်းကျန်နေခဲ့တယ်ဒီ page ကိုကျွန်တော်စစ်ကြည့်တဲ့အချိန်မှာဒီ page က permanent final decision ဖြစ်ဖို့များတဲ့အတွက်ကျွန်တော်ဒီဥစ္စာပြန်မှာဘယ်လို save ရမလဲဆိုမှဒီနေ့ဒီပြုံအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page ကိုလည်းပထမတစ်ခေါက်တော့လည်းကျွန်တော် page တစ်ခု add တယ်အဲ့ဒီချိန်တော့ကျွန်တော်2ရက်အတွင်းမှာ save ပေးတယ်ဒီ page ကိုလည်းကျွန်တော်2ရက်3ရက်အတွင်းမှာကျွန်တော်ရအောင် save ပေးမှာပေါ့နော်အဲ့တော့ကျွန်တော် live group အနေနဲ့ကျွန်တော်တစ်ခုယူတော့ပြပါမယ် Okay ဒီမှာတစ်ချက်ကြည့်မယ်ဆိုလို့ရှိရင်ဒီ page ကိုကျွန်တော်ပြန်မှာအခုပြန်မှာ page edit service add တာပါနော်ပြီးပထမတုန်းကဆိုလို့ရှိရင်ကျွန်တော်ဒီ service add page ကျွန်တော်တစ်ခုပြပေးပါမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒီမှာဆိုလို့ရှိရင်အားလုံး boost post ရတော့ခဲ့ပြီးပါညာဆိုပြီးကျွန်တော်အားလုံးပြောတယ်ဒီမှာအမှန် page boost post ရတော့ခဲ့ပြီးတော့ပါညာပြောတယ်သူဖက်ကအားလုံးကြည့်တော့အားလုံးအဆင်ပြေတော့ခဲ့တယ်ပေါ့နော်အဲ့ဒီတော့ကျွန်တော်ပြောနောက်ထပ် page တစ်ခု service add ဒီဥစ္စာကျွန်တော်ဘယ်လို fix လုပ်တော့ရမလဲဆိုမှအစနဲ့ကျွန်တော်တစ်ချက်တော့ပြမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်သူရဲ့ page home ကိုတစ်ချက်လာမယ်သူရဲ့ page home ကိုတစ်ချက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာလည်းအောက်ဆင်းသွားကြည့်မှာဆိုလို့ရှိရင်ဒီမှာတစ်ချက်နေမှာဆိုရင်ဒီ boost anniversary ချက်ထောက်မှာဆိုရင် page not allowed to advertise ဆိုပြီးပြရတယ်ဒါကျတော့ page ဘက်ကပြတာပေါ့နော်ကျွန်တော် C detail နေပြီးတော့မယ်ဆိုရင်ကျွန်တော်ဒီနေရာလာမယ်တချို့ရှိရဲ့ဒီနေရာလာမယ် request review တင်ပြီးဒီတိုင်းထားလို့ရှိရင် page ကကြာလာရှင် permanently register ဖြစ်တော့ခင်ဗျကျွန်တော် request review တင်ပြီးဆို3ရက်အတွေ့အကြုံ response လာမယ်3ရက်ကြာတော့ခဲ့ပြီဆိုရင်ဒီ page ကpermanently register ဖြစ်ဖို့များတဲ့အတွက်ကျွန်တော်ဒီ page မှာဘာကြောင့်ဒီပုံနဲ့ဖြစ်ရလဲဆိုအစပတ်အဓိကကျွန်တော်စစ်ဆေးရမယ်ကျွန်တော်ဒီ page မှာစစ်ဆေးကြည့်တဲ့အချိန်မှာဒီ page ရဲ့ cover ဒီ page ရဲ့ profile မှာ copyright ထိနေပါတယ်ပြီးလို့ရှိရင် branded ထိတဲ့အတွက်ကျွန်တော်ဒီနှစ်ခုကျွန်တော်ဖြတ်ပြရမယ်နောက်တစ်ခုကဒီ page owner ဒီ page နာမည်တစ်ချက်ပြောင်းရမယ်ဒီ Bangkok protest ဆိုတစ်ချက်ပြောင်းရမယ်အခုနောက်ပိုင်း policy အသစ်မှာကျွန်တော်ဘယ်နိုင်ငံမှာကျွန်တော် target ထည့်ပြီးမှကျွန်တော်ရေးတော့လို့မရပါဘူး Bangkok Thailand ပြီးလို့ရှိရင်မြန်မာကျွန်တော်အဲ့လိုမျိုးဥစ္စာထည့်ပြီးသွားမယ်ဆိုရင် issue လေးတွေဖြစ်စေတယ်တကယ်လို့ကျွန်တော်ဒီဥစ္စာ Bangkok protest ရေးပြီးသွားချင်တယ်ဆိုရင်ဒီ Bangkok နေရာမှာအရှိမနောက်ထပ် beat လုံးခံပြီးသွားလိုက်ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီ Bangkok ရဲ့နောက်ဆုံး key မှာနောက်ထပ် key တစ်လုံးအပေါ်ရေးပြီးထည့်သွားမယ်ဆိုလို့ရှိရင်အဲ့ဒါရတယ်ဒီပုံစံအတိုင်းကျွန်တော်ထည့်ပြီးသွားမယ်ဆိုလို့ရှိရင်ဒါကြတော့ page address ထိခိုက်နိုင်တယ်အဲ့တော့ကျွန်တော်ဒီ page ရဲ့ cover photo ကျွန်တော်တစ်ချက်ဖြတ်လိုက်ပါမယ်အရင်ဆုံးပါနော်အဓိကကျွန်တော်ဒီ page cover photo နဲ့ကျွန်တော်ဒီ profile photo ကအဓိကထိတာဖြစ်တယ်ပေါ့နော်အဲ့ဒီခုကျွန်တော်ဖြတ်မယ် request review သွားပြီးတင်လိုက်ပါမယ်တချို့ကျွန်တော်ရှိရပါတော့ဒီဥစ္စာတွေကိုမကြည့်ဘဲနဲ့သူတို့ direct request review သွားပြီးတင်တဲ့အခါမှာသူတို့ page က follower လည်းကောင်းတယ်အားလုံးအဆင်ပြေတဲ့နဲ့သူတို့ page က permanently register ဖြစ်တော့အရင်နာမည်ဖို့ကောင်းတဲ့အတွက်ကျွန်တော်အထူး view site မှာလောက်သွားစေချင်ပါတယ်ကျွန်တော်ဒီဥစ္စာကြောင့်တစ်ချက် fresh လုပ်ကြည့်လိုက်ပါမယ်Okay ကျွန်တော် case မှာဆိုလို့ရှိရင်ကျွန်တော်ဆို cover ပူရပြပြီး profile ပူရပြပြီးဒီ post တွေတော့အားလုံးကျန်ထည့်ဒီ post တွေတော့အားလုံးကောင်းတယ်အားလုံး okay ဖြစ်တယ်ကျွန်တော်အားလုံးစစ်စစ်ကြည့်တဲ့အချိန်မှာပေါ့နော်အဓိကဖြစ်တဲ့အကြောင်းရင်းကဒီ page cover နဲ့ page profile ပူရပြပြီးနောက်တစ်ခုကျတော့ဒီ page ရဲ့နာမည်ပေါ့နော်ဒီ page နာမည်နောက်မှပြောင်းလို့ရတယ်အဓိကကျွန်တော်ဒီဥစ္စာ request ပြီးကျွန်တော်ယူသွားပြီးတင်ပြပါမယ်အဲ့တော့ကျွန်တော် Facebook team နဲ့လက်ချက်ခဏခဏထိုင်တဲ့အခါမှာ Facebook team ဘက်ကနေကျွန်တော်ဒီ link တစ်ခုပေးထား authorship ကျွန်တော်ဒီ link ကတစ်ဆင့်ကျွန်တော်တို့Facebook team ကို request review သွားပြီးတင်ပေးလိုက်ပါမယ်အဲ့လိုတင်ပေးလိုက်ဆိုရင်တော့2ရက်3ရက်အတွင်းဒီ page ကပြန်ချက်ချင်း approve ဖြစ်ပြီးလာမှာပေါ့နော် Okay ဒီ step ပေါ်လာခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ page ကိုကျွန်တော်တစ်ချက်ရွေးပြီးသွားရပါမယ်အဲ့တော့ကျွန်တော်ဒီ page ရဲ့နာမည်ကဒီ YC Bangkok Protest ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ Okay ဒီမှာကျွန်တော်တွေ့ပေါ့နော်ဒီမှာ YC Bangkok Protest တွေ့ပြီဆိုကျွန်တော်ဒီဆိုကျွန်တော်တစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို I am not sure which place was ပြီးလို့ရှိရင်ကျွန်တော်တစ်ချက်ယူသွားမယ်ကျွန်တော်ဒီ case မှာဆိုလို့ရှိရင်ကျွန်တော်ဒီမှာ profile ပုံနဲ့ cover photo ဖြတ်ပြီးသွားတဲ့အတွက်ကြောင့်ကျွန်တော်ဒီမှာဆို I am not sure which place was ပြီးလို့ရှိရင်ကျွန်တော်တစ်ချက်ယူပြီးမှ send ဆိုတာပို့လို့ရှိရင်ဒါ Facebook team review တဲ့ 100% ရတော့ခဲ့ပါပြီ Okay ကျွန်တော်ဒီ step တစ်ခုပြီးတော့ခဲ့ပြီဆိုလို့ရှိရင်နောက်တစ် step တစ်ခုကကျွန်တော်တစ်ချက် request ပြီးသွားပြီးတင်ရပါမယ်ဒီဥစ္စာ routine ဖြစ်နေပါတော့အဲ့တော့ကျွန်တော် link တစ်ခုကျွန်တော်တစ်ချက် copy တော့ကူးလိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာ Facebook team နဲ့ကျွန်တော်စကားပြောတဲ့အချိန်မှာ Facebook team ဘက်ကကျွန်တော်တို့ချပေးခဲ့တဲ့အတွက်ကြောင့်အဲ့ဒီ link ကတစ်ဆင့်ပဲကျွန်တော်တွားပြီးမှ request ပြီးတော့ပြီးတင်ရပါတယ် Okay ဒီပုံစံအတိုင်းဖြစ်တော့ခဲ့ပြီဆိုတော့ဒါကျွန်တော်ဒီ request review တင်တဲ့ဥစ္စာအောင်မြင်သွားခဲ့ပြီနောက်ထပ် tab အသစ်တစ်ခုဖွင့်မှာကျွန်တော်ဒီမှာဆိုလို့ရှိရင် link တစ်ခုနဲ့ paste လုပ်ပြီးတော့မယ် Okay ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာဖြစ်ပျက်တဲ့ issue နဲ့ပတ်သက်ပြီးကျွန်တော်ရေးပြီးသွားရမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် page URL link ကိုထည့်ခိုင်းတဲ့အတွက်ကြောင့်မို့ကျွန်တော် page URL link ကိုတစ်ချက် copy ပို့ပြီးမှ paste လုပ်ပြီးသွားပါမယ်နောက်တစ် step တစ်ခုကျတော့ကျွန်တော်ဒီနေရာမှာဆိုရင် affiliate တင်ရမယ့်စာသားကျွန်တော်တစ်ချက်ရေးပြီးသွားရပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် affiliate တင်မယ့်စာသားအစင်တစ်ရေးပြီးထားတာဥစ္စာရှိရကျွန်တော်ဒီနေရာမှာဆိုလို့ရှိရင် page ID လေးပဲကျွန်တော် changes လုပ်ပြီးသွားရမယ့်အတွက်ကြောင့်မို့သူရဲ့ page ID ကျွန်တော်တစ်ချက်ပြန် copy ပို့လိုက်ပါမယ်
โอเคကျွန်တော်မှာဆိုရင်သူ့ရဲ့ page ID နောက်က99ခုဖြစ်တဲ့အတွက်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်မယ်โอเคဒီမှာ99ခုဆိုအားလုံးအဆင်သင့်ဖြစ်ပြီဆိုကျွန်တော်ဒီဥစ္စာအားလုံးကျွန်တော် copy ကူးပြီးမှ page လုပ်ပြီးထည့်တော့လိုက်ပါမယ်ဒီ process အတိုင်းအားလုံး step by step လုပ်တော့လို့ရှိရင်တော့အောင်မြင်စွာနဲ့ကောင်းအောင်ရမယ်တကယ်လို့ကျွန်တော်အလွဲချော်ပါညာပါတော့ခဲ့ရဆိုရင်ကျွန်တော် page permanently တွေဖြစ်တော့ခဲ့ဆိုရင်ပြုပြင်ရခက်ခဲတဲ့အတွက်ကြောင့်မို့ဒီဥစ္စာဒီ step ပဲတခြားလေးလိုက်နိုင်ပြီးတော့ရပါမယ် okay step ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာအိမ်ကို screenshot ဆွဲရပါမယ်โอเคကျွန်တော်ဒီဥစ္စာ screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာတစ်ချက်ပြလာပြီးမှာဒီအခုနကတော့ဆွဲလိုက်တဲ့ screenshot လေးကျွန်တော်တစ်ချက်ထည့်သွားလိုက်ပါမယ်โอเคကျွန်တော်ဒီ post အတိုင်းပြီးတော့ခဲ့ပြီဆိုရင်ခဏလေးစောင့်မယ်โอเคဒီ post အတိုင်းအားလုံးပြီးတော့ခဲ့ပြီကျွန်တော်ဒီအပေါ်မှာဆိုရင် page URL ထည့်တယ်ကျွန်တော်ဒီနဲ့စာလုံးနည်းနည်းမားနေပါတော့စာလုံးမားတာမဟုတ်ပါစာလုံးအတိအကြီးမားနေကျွန်တော်ဒီဥစ္စာလေးအားလုံးတခြားလေးchange လုပ်ပြီးတော့ရမယ် okay ဒီ step အားလုံးပြီးတော့ခဲ့အားလုံး right ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီကနေ science ဆိုတာပို့လို့ရှိရင်ဒါလည်း Facebook team review တော့ရတော့ခဲ့ပဲကျွန်တော်ဒီမှာဆိုရင် from submit successfully ဖြစ်တော့ခဲ့ okay ပါနော်ဒီ step အတိုင်းလုပ်လို့ရှိရင်2ရက်3ရက်အတွင်းချက်ချင်းသူ upload ဖြစ်ပြီးလာမယ် upload ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page မှာဖြစ်စေကျွန်တော် channel ဖြစ်စေကျွန်တော် screenshot လေးနဲ့ကျွန်တော်တွဲရက်လုပ်ပြီးကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်အဓိကကျွန်တော်ဒီမျိုး request review တင်နေဆိုရင်ကျွန်တော်ရဲ့ personal Facebook account မှာ ID တင်ထားရမယ် ID အောင်ထားရမယ် ID အောင်မှတည်းကျွန်တော်ဒီ request review တင်တဲ့ဥစ္စာအကျိုးသက်ရောက်မှုရှိရပါတော့ကျွန်တော် case မှာတော့ ID ပါနေတင်တာအားလုံးအဆင်ပြေတဲ့အတွက်ကျွန်တော် request review တင်ပေးလိုက်ပါတယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်စေ ad account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့လို့ရှိရင်အပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှမြင်မြင်ဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်